ရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ Ghost Story Channel တင်ဆက်မှုကိုနားဆင်ဖို့ချိန်ကြပါပြီဆိုတော့ဒီနေ့မှာနောက်ထပ်ထပ်မံပြီးတော့ရွေးချယ်လာတဲ့ဇလန်းရဲ့ခေါင်းစဉ်ကအောင်မြတ်တာနှင့်ပျောက်ကွယ်နေသောဖခင်ကြောင့်ဒီနေ့ဇလန်းလေးကိုမနားဆင်ခင်မှာကျွန်တော်ရဲ့ Channel လေးကို Subscribe လုပ်ပြီးသွားကြပါအောင်လို့တောင်းဆိုပါရစေခင်ဗျာရွှေညောင်မင်းမြို့မှကြိုးဆိုပါ၏ဆိုတဲ့စိုင်းပုံနားကိုရောက်တော့အောင်မြတ်တာတို့ဆရာတစ်ပည့်နှစ်ယောက်ခိတ္တနားယူခဲ့ကြတယ်အုံဆိုင်ညုံမိုင်းနေတဲ့ညောင်မင်းတွေမြို့ဝင်ဝါမှာတန်းစီပေါက်နေတာပေါ့ရွှေညောင်မင်းမြို့ဆိုပြီးနာမည်တွင်တယ်လို့ပြောကြသလိုဒီမြို့ကိုစတင်တည်ထောင်ခဲ့တဲ့ဟိန္ဒူလူမျိုးတအုပ်ကသူပိုင်ဆိုင်တဲ့ပစ္စည်းတွေကိုညောင်မင်းတွေအောက်မှာမြုပ်နှံသွားရကနေရွှေညောင်မင်းမြို့ဆိုပြီးအမိတွင်လာတယ်လို့လည်းပြောစမှတ်ရှိခဲ့ကြတယ်ရွှေညောင်မင်းမြို့မှာတော့လူမျိုးပေါင်းစုံဘာသာပေါင်းစုံစုဝေးကနေထိုင်ကြပြီးအချင်းချင်းခိုက်ရန်ဖြစ်ပွားခြင်းလည်းမရှိသလောက်ရှားပါခဲ့တာပါတရင်ကျိုးပွဲတော်ဒေဘာဝလီပွဲတော်အစရှိတဲ့ဘာသာရေးပွဲတော်များကိုကျင်းပတဲ့ခါမှလဲသူဘာသာကိုလူမျိုးခွဲခြားမှုတွေမရှိဘဲတွေးသမျှလူအလုံးပျော်ရွှင်စွာနဲ့ဝင်ရောက်ဆင်နွှဲလေရှိကြတာဖြစ်ပါလေယခုလဲအောင်မြတ်တာတို့ရောက်နေတဲ့အချိန်ကကဆုံညောင်ရီသုံးပွဲကျင်းပနေတဲ့အချိန်ဖြစ်တာနဲ့ညီမြို့ထဲမှာရှိတဲ့ဗုဒ္ဓဘာသာလူမျိုးတွေကတော့ရေအိုးလေးတွေကိုစီရွက်ချင်းညောင်ရီသုံးမဲ့နေရာစီတွားနေကြသလိုအခြားဘာသာကြားလူမျိုးတွေကလည်းတွားလာနေကြတဲ့သူတွေကိုရင်းရင်းနှီးနှီးစကားပြောဆိုနှုတ်ဆက်နေပုံလေးကမြင်ရသူအဖို့စိတ်ကြည်နူးစရာဖြစ်ခဲ့ရတယ်။ဟေးကူမနေကအဝတ်စားသစ်တွေဝယ်ပြီးဘယ်သွားမလို့လဲ။ကုံကြောက်ဆိုင်ဖွင့်ထားတဲ့ဟိန်းနူဖိုးကြီးကလမ်းပေါ်မှာတွားနေတဲ့ကူမဆိုတဲ့သူကိုလှမ်းဆလိုက်တော့ဟိုလူကလုံကြီးစားနှစ်ဖက်ကိုဆွဲကလမ်းလျှောက်နေရကရက်လိုက်ပြီ။အားဒီဒီနေ့ကဗုဒ္ဓမွေးနေ့လေဒါကြောင့်ညောင်ရီတွားလောင်းပြီးမဲတော်ကျောင်းကိုသွားမယ်။အရေးပရာဇနောမေရောကြောင့်မသွားတာကြားပြီးမလားတကလောက်တော့သွားအောင်နော်မေရောကဒီနေတထူးကြနေတယ်လို့ပြောကမြောက်ကြမြောက်ကြနဲ့ထွက်သွားခဲ့တယ်အောင်မြတ်သားလည်းပြောချင်တာပြောပြီးထွက်သွားတဲ့ဂူမာဆိုတဲ့သူကိုမျက်မှောင်ကျုပ်ကစူးစိုက်ကြည့်လိုက်ပေးမောင်ကောင်းကြီးငါတို့တော့အလုပ်ပေါ်ပြီသွားကြရအောင်လို့ပြောကဂူမာနောက်ကိုလိုက်သွားခဲ့ကြတယ်ဂူမာကညောင်ရီသွန်းတဲ့နေရာကိုဦးဆုံးဝင်ကအခြားသူတွေနဲ့တူညောင်ရီသွန်းခြင်းဖျားရှိကိုချင်းတွေကိုပြုတ်လောက်ခဲ့တယ်။ဖျားပေါ်မှာရှိနေတဲ့သူတွေကတော့ကူမာကိုမြင်တော့ရင်းရင်းနှီးနှီးနှုတ်ဆက်တာကိုမြင်တော့ဒီလူကလူချစ်လူခင်တော့များသားပဲဆိုပြီးတွေးမိခဲ့ကြတယ်။အားလုံးပြီးသွားတဲ့ချိန်မှာတော့ဇေဒီဘော်ကနေဆင်းပြီးဟိန္ဒူလူမျိုးတွေနေထိုင်တဲ့အရက်ဘက်ကိုထွက်သွားခဲ့တယ်။မကြမီလေးပေပတ်လေလောက်သာရှိတဲ့မေရော်နန်းတစ်ခုရှိကိုရောက်လာပြီးအသင်ပါလာတဲ့အမွှေးနှံ့သားတွေကိုထုံးညှိကနှုတ်ကနေတွတ်တွတ်ပြောပါလျော။အောင်မြတ်သားတို့လည်းမလန်းမကန်းကနေသူဘာလုံးလဲဆိုတာစောင့်ကြည့်နေတဲ့ချိန်ဖရာเจ้าငယ်အနာကနေခေါင်းလောင်းတံတွေစူညံစွာထွက်ပေါ်လာခဲ့တယ်။ခေါင်းလောင်းတစ်လုံးမှမရှိပဲစူညံစွာထွက်ပေါ်လာတဲ့အတံတွေကြောင့်ကုမာတယောက်အံ့ဩသွားပြီးဘေးဘီကိုကြည့်လိုက်ရာတိဘေနောက်မှာရှိနေတဲ့အောင်မြတ်တာတို့ကိုမြင်တွေ့သွားခဲ့တယ်။ဟေးဟိုလူတွေဘုံမနေကြနဲ့ဒွတ်လာခဲ့မေတော်ကလူစိမ့်တွေရောက်တာသိနေတယ်နော်။စကားတန်ဝဲဝဲနဲ့လှမ်းပြောနေတဲ့ကုမာစကားကြောင့်အောင်မြတ်တာတို့လည်းမနေသာတော့ပဲအရှိကိုထွက်လာခဲ့လိုက်တယ်။လာကြလာကြမိတ်ဆွေတို့ကိုအရင်ကဒီမျိုးမှာမတွေးဘူးဘူးနော်။ကျုပ်တို့ကဒီမျိုးကိုခီးသွွားဟန်လွယ်ဝင်လာတာပါ။အဲ့ဒီမဲရောကပြောနေမျိုးကိုရောက်နေတဲ့လူစိမ်းနှစ်ယောက်ကငါတို့ရှာနေတဲ့ဘုရားကျောင်းကိုတွေ့အောင်ကူညီပေးနိုင်တယ်တဲ့။အဲ့ဒါဒင်းတို့နှစ်ယောက်ကိုပြောတာများလား။သင်ပြောသလိုဆိုရင်ကျုပ်တို့ကဘာများကူညီပေးရမလဲ။အဲ့ဒီဂူနာကခေါင်းလောင်းတန်နေကြားတယ်မလား။အဲ့ဒါမဲရောရဲ့အဆောင်တွေကလူစိမ်းရောက်နေကြောင်းတတိပေးတာလေ။မဲရောကအခုလောလောဆယ်သူထွက်တွေးလို့မရသေးတဲ့အတွက်သူပြောချင်တာတွေကိုကျုပ်ကတစင်တင်းတို့ကိုပြောခိုင်းတာတွေကဲဒါဆိုလဲကျုပ်တို့ဘာလို့ပြရမလဲဆိုတာပြောပါမဲရောကဒီနေရာကိုရောက်နေတာနှစ်ပေါင်းရာကျော်နေပြီသူရင်ဆန်းချောင်းဟောင်းကလည်းဒီမျိုးတနေ့ရမှာရှိနေတယ်တဲ့အဲ့ဒီချောင်းကိုကျုပ်နဲ့မိတ်ဆွေတို့ပေါင်းပြီးတော့ကူရှာပေးပါလို့ပြောနေတာဒါဆိုရင်မဲရောကတစ်မျိုးလုံးမှာရှိတဲ့သူတွေတဲ့တင်းကိုရွေးချယ်လိုက်တာပေါ့အားဒီဟုတ်တယ်လေသူဆန်းချောင်းရရင်ကျုပ်ကပူစာရီလောက်ရမှာပူစာရီဆိုတာကပ်ပီယာလိုမျိုးပြောတာလားအဲဟုတ်တယ်ဟုတ်တယ်အမေရောနဲ့ပတ်သက်တဲ့ကိစ္စကိုကျုပ်လုံးပေးရမှာအခုခက်ခဲနေတာကကျောင်းဟောင်းကဘယ်နာမှမသိတာပဲအရင်ကရောကျောင်းဟောင်းကတကယ်ရှိခဲ့လို့လားအဲရှိခဲ့တာပေါ့ဒီမျိုးကိုစားတဲတဲ့အိန္ဒိယနယ်ပယ်မဟာရာဂျာကိုယ်တိုင်စောက်ထားခဲ့တာပြောတယ်နော်ဘုရားကျောင်းရဲ့အောက်ခြေမှာလဲရွှေတီးပြီးတဲ့ညောင်ပင်လေးပင်ကိုစိုက်ထားသေးတာဒါတွေကိုလိုချင်ကြတဲ့တိုက်ဆရာလောဘသမားတွေကဘုရားကျောင်းကိုနှီးမျိုးမနဲ့ဘောက်ထွင်းမှုစူးစားခဲ့ကြပေမဲ့ဘယ်သူမှမအောင်မြင်ခဲ့ဘူးအဲ့ဒီမှာမဟာရာဂျာရဲ့တပည့်တွေကအရာဂျစ်ဆိုတဲ့တပည့်တယောက်က
လော်ကီဆရာတယောက်နဲ့ပူပေါင်းပြီးတော့ဘိုင်ယာเจ้าမှရှိတဲ့ຢာတဲ့ခိုးကြီးကိုစူးစမ်းခဲ့ပါရောအဲဒီချိန်မေရော့ကတရားကျင့်ကြံနေတာကြောင့်သူတို့တွေအတွင်းစီးတဲ့ရောက်မှတိခဲ့ရတာအဒီပြည့်တွေကိုကျူးလွန်ခဲ့သူတွေကတော့ဘိုင်ယာเจ้าရဲ့ရဲနာတွေရာတင်တလောက်ရခဲ့ပေမဲ့ရွှေညောင်မင်းလေးပင်ထဲထားတဲ့ခန်းကိုတော့မရောက်ခဲ့ကြဘူးသူတို့လည်းနောက်ပိုင်းမေရော့ရဲ့ချိန်သာစုပြီးသိကြတာပဲလေအဓာရီကလွန်ခဲ့တဲ့နှစ်ပေါင်းများစွာကဖြစ်ခဲ့တဲ့ပြင်မှာလူတွေရဲ့စီးမရှိမှုကြောင့်နတ်မင်းတွေကလှဖရားเจ้าနေရာကိုဘယ်သူမှမသိအောင်ဖျောက်ပစ်ခဲ့ကြတယ်။မဲတော်ကိုလည်းနှစ်ပေါင်းများစွာတရားကျင့်ကြံမှုဒဏ်ပေးခဲ့တယ်လို့သူတို့ခွင့်ပြုတဲ့အချိန်မှာเจ้าတော်ကိုရှာဖွေဖို့အမိန့်ထားရှိခဲ့တယ်။ဒါဆိုအခုကခွင့်ပြုချက်ရပြီပေါ့။အရေဟုတ်တယ်။လွန်ခဲ့တဲ့လကမဲတော်ကိုယ်တိုင်ကျုပ်ကိုအိမ်မက်ပေးပြီးတော့တတ်တက်လို့ဇားခိုင်းထားတယ်ဟုတ်။ဒါမှဖရားเจ้าရှာတဲ့ခါလွဲကူးမဲတဲ့။ဒါဖြင့်အစအနာတော်ပျောက်နေတဲ့ဖရားเจ้าကိုဘယ်ကနေစရှာကြမလဲဒီနေရာမှာအရင်စောင့်ကြခဲ့တဲ့ပုံကိုယ်တွေကိုမင်းရောသိနိုင်မလားအရင်မရဘူးနော်ဘိုင်ယာเจ้าနေရာရှာတာတင်းတို့နဲ့ကြုတ်ပဲသိထားရမယ်ကုမာကစကားပြောနေရင်เจ้าဆောင်ဘက်ကိုနားဆွဲလိုက်ပြီမဲရောကပြောနေပြီသူကအကူကြီးတောင်းတာတဲ့ဇေယျာတို့နှစ်ယောက်ကိုရိုင်းပြတဲ့သဘောမဟုတ်ပါဘူးလို့လည်းပြောတယ်မဲရောကတော့တင်းတို့နှစ်ယောက်ကိုရိုးရိုးတေးတေးဆက်ဆန်တာဆိုတော့အပပကျုပ်တင်လာတဲ့ပိုးဆွမ်းမဲ့ပုံပဲကူမာကတော့ကော့တက်နေတဲ့နှခမ်းမွေးတွေကိုလက်နဲ့တပ်ပြီးအောင်မြတာတို့ကိုခြေဆုံကောင်းဆုံကြည့်နေခဲ့တယ်။ဘယ်ရာကြောင့်ကိုရှာတဲ့ဘွဲကကျုပ်တို့ပြင်နောက်ထပ်ရှိနိုင်သေးတာကိုလည်းတတိထား ው ။ဒိုက်စရာလောကမှာရွှေညောင်ပင်ဆိုတာနတ်မဲကြီးပဲ။အဲ့ဒီတိုက်ကကျုပ်တို့အကူရှာမဲ့ဘယ်ရာကြောင့်တော့စိတ်ချပါ။ဟိုကျုပ်တို့ကနှုတ်ဖွာတဲ့သူတွေမဟုတ်ပါဘူး။အော်ဟိုမှာလူတွေလာနေပြီ။သွားကြအောင်အောင်မြတ်တာကစကားစားကိုဖြတ်လိုက်ပြီးကူမာလက်ကိုဆွဲကလာယာလန်တိုင်းပြန်ထွက်သွားခဲ့ကြတယ်။လမ်းရောက်တော့ကူမာက"ခင်များတို့မှလည်းနေစရာမရှိဘူးဆိုတော့ဂျုံနေတဲ့အိမ်မှာပဲတဲပေါ့။အိမ်မှာကကျုပ်ရဲ့မွေးထားတဲ့ခွေးတွေရဲ့ပဲရှိတာ"လို့ပြောပြီးခေါ်ဆောင်သွားခဲ့တယ်။ညဘက်ရောက်တော့ကူမာချက်ကျွေးတဲ့သီးဆုံးပဲကလာဟင်းနဲ့စားပြီးစကားစမြည်ထိုင်ပြောနေခဲ့ကြတယ်။ခဏနေတော့ကူမာတယောက်ဖုန်ထက်ထက်တက်နေတဲ့တစ်တာတလုံးကိုယူချလာပြီးဓာရီကကြောင်ဟောင်းတီရှိတဲ့မြေပုံကိုနွားတရီပုံမှာဆွဲထားတာမြေပုံထဲမှာကျုံမသိတဲ့စားလုံးတွေအများကြီးပါတာပေါ့ဇိုက်ရတို့သိရင်လည်းပြောပြပါဦးဓာဟုဘယ်ရရလာလဲဗျအားဒီကျုပ်ကိုအိမ်မက်ပြီလို့သွားယူထားတာဒါပေမဲ့ဘယ်လိုသုံးရလဲကျုပ်လည်းမသိဘူးအောင်မြတ်သားကတစ်တာဘူးကိုယူလိုက်ပြီးဖြွင့်ကြည့်လိုက်ရလက်တဝါတာတာရှိတဲ့နွားတရီပုံမှာအလုံးကိုထင်ရှားတဲ့ဆေးတစ်ခုနဲ့ရေးဆွဲထားတဲ့မြေပုံတစ်ခုကိုမြင်လိုက်ရတယ်မြေပုံပေါ်မှာတော့ရှေးအောင်ဟိန္ဒူစာလေးတွေပြင်အလွန်ကိုနက်နဲတဲ့တက္ကတဘာသာစကားတွေနဲ့လမ်းညွန်ထားတာကိုလည်းထပ်မံမြင်လိုက်ရတယ်။ဒီမြေပုံပေါ်မှာပေါ်ပြထားတာကဖျားကြောင်ဟောင်းရှိတဲ့နေရာတွေမဟုတ်ပဲကျောင်းပရုံထဲမှာရှိတဲ့ရေနာတိုက်ကိုပါပေါ်ပြထားတာပဲ။အောင်မြတ်တာစကားကြောင့်ဂူမာယောမောင်ကောင်းပါဝမ်းသာအာရဖြစ်သွားပြီ။အရိဒါဆိုကျုပ်တို့ရှားတွေ့တော့မှာပေါ့နော်။ရှားတွေ့ရင်တော့မှခက်ခဲတဲ့စိန်ခေါ်မှုတွေကြုံတွေ့လာနိုင်တယ်။ဒီမှာကြည့်ဖျားကြောင်ဝင်မှာတကောက်နှစ်လက်ပုံစောက်ထိုးထားတာမြင်နေမလားဟုတ်ကဲ့ဆရာမြင်ပါလေဒီအတိတ်ဘယ်ကဖះเจ้าကိုပြန်လဲမုံမှန်မှုရွေးချယ်ထားသူမဟုတ်ပဲအထဲကိုဝင်ရင်စီမံထားတဲ့အဆောင်တွေကငါတို့ခန္ဓာကိုတစားစီဖြစ်အောင်ခုတ်ထစ်ကြလိမ့်မယ်ဟင်ကူးမာရွေးချယ်ခန္ဓာသူမဟုတ်လားဆရာမဟုတ်သေးဘူးငါထင်ပြောရင်ကူးမာအကျိုးဆောင်သဘောပဲရှိသေးတယ်ဒါမဲ့အထက်ဆရာကြီးတွေကအเจ้าပြန်ရှာဖို့အမိန့်ရှိလာတာကြောင့်ပဋ္ဌာန်းဆက်ရှိသူရောက်လာနေအသင့်ဖြစ်ဖို့ကြီးဝဲထားတယ်လို့မြင်မိတယ်ဒါဆိုเจ้าကဘယ်နေရာနားလောက်မှာရှိနိုင်လဲဆရာပုံထဲပြထားတာကထီးဖြူစောင်းထားတဲ့ဘင်းရင်တစ်ပါးကဇီးဒီတစုဘေးမှာယက်နေပြီသူ့ဘေးအနီးနားမှာဖះเจ้าဟောင်းပုံစံအချွန်တက်တွေပါနေတာကြောင့်ဒီမြို့မှာရှိတဲ့ဆီအောင်ဖះတစုကိုအရင်လိုက်ရှာလိုက်မယ်ဇီးဒီဟောင်းကတော့မြို့ထဲမှာမရှိဘူးဗျရှိတဲ့ဇီးဒီကလည်းဖះเจ้าနဲ့ဒူးတာဆိုလို့ဘာတစ်ခုမှမမြင်မိဘူးနော်ဒီကိစ္စတွေကိုမေးဖို့အတွက်ရှေ့မီနောက်မီလူတယောက်တွေးဖို့လိုလိမ့်မယ်ခုမှမင်းတို့မြို့မှာအသက်ကြီးဆုံးအဖိုးဘဘသူတွေရှိအရင်မျိုးထဲမှာဆိုရင်တော့ကူမာကအတန်ကြာစဉ်းစားပြီးမှအရင်အီးဆပ်ပိုင်ဆိုတဲ့အစ္စလမ်ဘိုးကြီးတယောက်တော့ရှိတယ်။ဒူးသက်ကခမ်းမန်းဒယာနီပါလို့ရှိပြီထင်တယ်။ဒါပေမဲ့အခုထိတော့ဖျက်လက်တမ်းမနေတော့ပဲ။ဟုတ်ပြီ။ဒါဆိုမနဲ့ကြရင်အီးဆပ်ပိုင်ဆိုတဲ့သူစီကိုသွားကြတာပေါ့။အောင်မြတ်သားတို့လည်းဇကားဝိုင်းကိုလက်ဆတ်တက်လိုက်ပြီးကူမာစီစဉ်ပေးတဲ့နေရာမှာအိတ်ဆက်ကအနားယူလိုက်ကြတယ်။လူလေးထားစမ်းလူလေးအိဆတ်တဲ့အောင်မြတ်တာကနဘေးကနေခေါ်နေတဲ့အတန်ကြောင့်နိုးထလာပြီးကြည့်လိုက်ရထိုးခွင်းမင်းကြောင့်အပြစ်ဖြစ်နေတဲ့ပေါန်တန်ကိုပေါ်အောင်ဂရောင်းကြိုက်ထားတဲ့အဖိုးတယောက်ကိုမြင်လိုက်ရတယ်အဖိုးကဘယ်သူများလဲ
အဖိုးကကလေးတို့တဲတဲ့အိမ်ခေါင်ရဲ့တညင်းပင်မှာနေတာပါ။ညာဦးပိုင်းကလူလေးတို့ပြောနေတဲ့ဖရာเจ้าဘက်ကိုတွေ့ချင်းရင်အစ္စလမ်တုတ်တန်မှာသူဘာယာစာလုံနေတဲ့ကာဇင်စီကိုတွား။လွန်ခဲ့တဲ့နှစ်နှစ်လောက်ကတဘာဝအလျောက်ပြိုကျခဲ့တဲ့အုတ်ကူတလုံးတည်းကနေဖရာเจ้าဘက်နဲ့ပတ်သက်တဲ့အရေးကြီးအထောက်အထားတစ်ခုကိုသူရထားတယ်။သူ့ကိုတွေ့ရင်အဖိုးကြညွန်လှုပ်လိုက်တာလို့ပြောလိုက်။အဖိုးကအောင်မြတ်သားကိုပြောပြီးတာနဲ့ပိတ်ထားတဲ့တကားကိုဖြတ်ကပြန်ထွက်သွားကလေးမနေ့ရောက်တော့အောင်မြတ်သားကကူမာကိုအကျိုးချောင်းပြောပြကအစ္စလမ်တုတ်တန်ဘက်ကိုထွက်လာခဲ့လိုက်တယ်ဟိုရောက်တော့နိုးစီဘူးထဲမှာထည့်ထားတဲ့လက်ဖက်ရည်ကိုတကြိုက်ချင်းအရသာခံတောက်နေတဲ့လူတယောက်ကိုမြင်တော့ကာဇင်ဆိုတာခမားလားဗျဟုတ်တယ်လေဘာဖြစ်လို့အစင်သိမ့်လိုက်တာဗျကျုပ်ကအဖိုးကြညုံလှုပ်လိုက်တဲ့သူပါအဖိုးကြညုံဆိုတဲ့အတန်ကိုကြတော့ကာစင်ကတောက်လက်ဆလက်ဖက်ရည်ကွက်ကိုချကအောက်ကိုဆင်းလာပြီးဒီဘူးကြီးကျုပ်စီမလားတော့အတော်ကြပြီဗျ။အော်ဘာကိစ္စနဲ့လွတ်လိုက်တာလဲ။ရှေးအောင်ဖះเจ้าပြက်ကိစ္စနဲ့ပတ်သက်ပြီးလွတ်လိုက်တာပါ။အမင်းမှအရေးကြီးတဲ့ထောက်ထားရထားပြောတယ်။အောင်မြတ်သားစကားကြောင့်ကာစင်ကအနောက်မှာရက်နေတဲ့ကူမာနဲ့မောင်ကောင်းကိုကြည့်လိုက်ပြီးသူတို့ကရောစိတ်ချပါမလား။စိတ်ချပါ။သူတို့ကလည်းကျုံနေတူတူအလုံးလုံးနေတဲ့သူတွေပါပဲ။အောင်မြတ်သားရဲ့စကားကြောင့်ကာစင်ကသူနေတဲ့ဇရက်စီကိုရှောက်သွားပြီးအတန်ကြာတော့ဝါဘူးတလုံးကင်ကပြန်ရောက်လာခဲ့တယ်။ဒီတဲ့ပစ္စည်းကတော့မော်လဝီဆီယာတယောက်ရဲ့အုတ်ဂူတွေကနေရတာ။အထက်ကမြေပုံမှာတော့အစ္စလမ်ဘာသာရောမြန်မာဘာသာနဲ့ပါရေးထားတယ်။ကာစင်ကအောင်မြတ်သားကိုလမ်းပေးပြီးနိုးစီဘူးတဲ့ကြံနေတဲ့လက်ဖက်ရည်လက်ကြံကိုကွက်ကနေမောတောက်ပြစ်လိုက်တယ်။အဲ့ဒီမြေပုံကဟိန္ဒူလူမျိုးတွေအတွက်အရေးကြီးတဲ့ပစ္စည်းဖြစ်လို့ဂိဆာအောင်မြင်ခဲ့ရင်တင်းတွက်မန်းနစ်နောက်လှုပ်ပြီးပါမယ်။ကူမာကကာစင်ကိုကြည့်ပြီးပြောလိုက်တာကြောင့်လက်ဖက်ရည်တောင်းနေရင်ခွတ်ထိုးခွတ်လန်ကြီးပါလေရောငါကဘာမှမမမောလို့ဒီအလုပ်ကိုလုပ်နေရပါကူမာရေငါသာလိုချင်နေဆိုရင်လေရွှေတွေကြောက်တန်ပရမများတွေတော့ဈေးတောက်ကစားလို့ရတယ်ကွာသိလားအဲ့ဒီလိုပြောကပေါ့ဒူးတလက်ကိုကင်ပြီးတုတ်တန်တွင်းထဲကိုဝင်ရောက်သွားခဲ့တယ်အောင်မြတ်သားတို့လည်းမြေပုံကိုရတာနဲ့ဖြန့်ကြည့်လိုက်တော့ဟိန်သူဖျားเจ้าတီနီယာကစစ်ထွက်ဖရားရဲ့တောင်ဘက်ဂိုင်းနေရာကွာမှာတည်ရှိတယ်ဆိုတဲ့ချက်ကိုရှာတွေ့သွားကြတယ်။ဒါပေမဲ့စစ်ထွက်ဖရားဆိုတာဘယ်နေရာမှာရှိမှန်းမသိတာကြောင့်လိုက်ရှာဖို့ထွက်လာတဲ့ချိန်လမ်းမှာအီဆုတ်ပိုင်နဲ့အမှတ်မထင်ဆုံးပါလေရော။အဲ့ဒီအပိုင်ဘယ်သွားမလို့လဲဗျ။ဟောဘယ်သူများလဲလို့ကူးမှာပါလား။အေးငါထိုင်ရတာညောင်းလို့လမ်းလျှောက်ထွက်နေတာ။အဲ့ဒီအပိုင်ဒီမျိုးမှာနေတာငဲငဲလေးတဲ့ကနော်။အေးလေငါအဖိုးဘာအဖေမေတွေကစဒီမျိုးကပဲလေကွာဘာဖြစ်လို့တော့အဲ့ဒီဒီမျိုးမှာစစ်ထွက်ဖရာတတ်ဆုရှိတာကြားဘူးလို့လားမေ့ကျင်လို့ပါဘာနာမည်စစ်ထွက်ဖရာဟုတ်လားအဲ့ဒီဟုတ်တယ်ပါရင်ကြားဘူးနောက်ကရှိရလားငါကဗုဒ္ဓဘာသာမဟုတ်တော့အသေးချာတော့မသိဘူးဒါပေမဲ့ငါမိဘတွေပြောတာတော့ရှေးခေတ်မျိုးစားတွေစစ်ထွက်ခါနေစူတောင်းကြတဲ့ဖရာတဆုတော့ရှိတယ်တဲ့ဟာအဲ့ဒီလုံးစမ်းမအောင်အဲ့ဒီဖရာကဘယ်နာမှာရှိတာလဲမျိုးပြေမြမာတုတ်တန်အဟောင်းနောက်ဘက်ကဖုံးစိုးတော်တွေမှာဇေဒီပြက်တစုရှိတယ်လို့တော့ကြားမိတာပဲကွာလူကလည်းပြက်နေရကလည်းကြမ်းတော့ဘယ်သူမှမသွားကြဘူးလေကွာဣဆိုပိုင်စကားကြောင့်အောင်မြတ်သားကမြေပုံကိုကြည့်လိုက်ရဇေဒီအနီးတစ်ဝိုက်မှာခြုံရွယ်ပိတ်ပေါင်းတွေထူထပ်နေဟန်ရေးဆွဲထားတာကိုမြင်လိုက်ရတယ်အဲ့ဒီဂျေစုပါဘိုင်ရေဂျုံတို့တို့ရေးကြည့်တဲ့တဒင်းစကားရလိုက်တယ်လို့ပါပဲငါလည်းဒီတလောက်ပြောပြတာပါကွာဒီလောက်မလိုပါဘူးကွာရတယ်ရတယ်အောင်မြတ်သားတို့လည်းနေရာသိတာနဲ့ချက်ချင်းဆိုသလိုလိုက်သွားကြပြီတုတ်တန်ဟောင်းမြေကိုကျော်လာတော့လူတရက်ခန့်မြင့်တဲ့ကိုင်းတော်တွေတဲကိုရောက်လာခဲ့တယ်ကိုင်းတော်တွေတဲကိုတဝက်ခန့်ဖြတ်လာပြီးတဲ့ချိန်မှာတော့နားထဲမှာဟိန္ဒူဘာသာစကားသံတွေတီတိုးကြားလာရပြီးကြက်သိမ်းမွှေးညင်းတွေစက်နဲ့ထောင်းလာသလိုခံစားလိုက်ရတယ်တတိထားတော့သူတို့တွေနားမှာရှိနေကြပြီအောင်မြတ်သားစကားမဆုံးခင်မှာပဲဒီရဲနေတဲ့မျက်လုံးပေါင်းများစွာကကိုင်းတော်တွေကြားထဲမှာပေါ်လာခဲ့တယ်ကူမာကတော့မြင်လာတဲ့အနောက်ကိုစုပ်သွားပြီမဲ့အောင်မြတ်သားနဲ့မောင်ကောင်းတို့ကတော့မတုံ့လှုပ်ပဲလက်ညှိုးထိုးကလာရလမ်းတိုင်းပြန်ကြဖို့မြစ်တာရက်ခံနေကြတယ်။အစာပိုင်းမှာတော့နေရတဲ့မျက်လုံးတွေပိုင်ဆိုင်ထားတဲ့သူတွေကထွက်သွားကြဖို့အတန်နဲ့တွေအော်ဟစ်နေကြပြီမဲ့ထန်နဲ့မန်နဲ့မြစ်တာပို့နေတဲ့အောင်မြတ်သားကိုမလွန်ဆန်နိုင်ပဲကိုင်းတော်အနောက်ဘက်ထဲကိုပြန်လဲဝင်ရောက်သွားခဲ့ကြတယ်။ကိုင်းတော်ကိုကြော်လွန်ပြီးတဲ့ချိန်မှာတော့ကိုးတောင်တာတာခန့်ရှိတဲ့ဇေဒီပြတ်တစုကိုမြင်တွေ့ကြရပြီ။စေဒီအောက်ခြေမှာတော့ထွန်းလက်ဆဖျောင်းနိုင်တဲ့အမွှေးတိုင်တချို့ကိုထူးဆန်းစွာမြင်တွေ့ရတယ်။အောင်မြတ်သားတို့လည်းစေဒီကိုမြင်တော့ထီချင်း၅ပါးနဲ့ကြော့လိုက်ကြပြီးမိမိတို့ဆောင်ရွက်ရမယ့်အလုပ်ကို
အောင်မြင်စေဖို့အတွက်စိတ်ကူးတဲ့ကနေလေးလေးနက်နက်ဆူတောင်းပြီးပြန်ထပါတော့မလန်မကန်ဂမူဘေးနားမှာမျက်တောင်အနေနဲ့စိုက်ကြည့်နေတဲ့ဟိန္ဒူလူမျိုးတစ်ယောက်ကိုမြင်လိုက်ရတယ်။ငါတို့ကအခွင့်မရှိဘဲဝင်လာကြတဲ့သူတွေဖြစ်လို့ဖះเจ้าစောင့်ကြံ့နေတဲ့သူတွေနဲ့ရင်ဆိုင်ရတဲ့ခါကျရင်သူတို့ကိုနာကျင်အောင်မလုပ်ဖို့အတွက်တတိထားကြပါ။အောင်မြတ်သားကမောင်ကောင်းကိုတတိပေးလိုက်ချိန်မှာတော့ဂမူဘေးမှာရက်ကြည့်နေတဲ့လူကအတွင်းဘက်ကိုဆက်ကနေလှည့်ထွက်သွားခဲ့တယ်။ဆရာမြေပုံရဆိုရင်တော့တောင်ဘက်ဂိုင်းနေရကွာမှာဖះเจ้าမဲတခုရှိနေပြီ။ကျွန်တော်ဘာဆက်လုပ်ကြမလဲ။ဒီတိုင်းတိုးဝင်ကြရမှာပဲ။ဖះเจ้าပြောမတွင်မချင်းစိတ်ထဲကနေမေတ္တာပို့ဖို့တော့လိုလိမ့်မယ်။ကူးမှလည်းမေတ္တာပို့တတ်တယ်လို့ပို့နေပါသူတို့ဘလို့ပဲရံမှုပါစေငါတို့ရဲ့မေတ္တာမှန်ရင်သူတို့ရံပြုတ်လို့မရပါဘူးအောင်မြတ်သားလဲမောင်ကောင်းတဲ့ကူးမာကိုတေချာမှာပြီးမြေပုံထဲကအတိုင်းထွက်လာခဲ့လိုက်တယ်ဒီလိုနဲ့ဂိုင်90လောက်သွားပြီးတဲ့ချိန်မှာတော့စနွေးနန်းနဲ့အတူတူလောဘန်နန်းတွေလှိုင်ကနေရလာခဲ့တယ်မကြမီအတန်သင့်ကျယ်ဝန်းတဲ့မြေပြင်ကျယ်တစ်ခုကိုခက်လန်းလန်းကနေမြင်လိုက်ကြတယ်ဒီချိန်မှာတော့အောင်မြတ်သားကရှေ့ဆက်မသွားတော့ပဲမေတ္တာပို့တန်တွေကလည်းအရင်ကထက်ပိုကျေလာခဲ့တယ်အဲ့ဒီချိန်မှာတင်းပုတ်လှမ်းဓမ္မရူဘုံကိုကင်ဆောင်ထားတဲ့ပုံကိုတပါရုတ်တရက်ပေါ်လာခဲ့တယ်လို့သူ့နောက်မှာတော့တင်းပုတ်တွေကင်ဆောင်ထားတဲ့ဝဝဖိုင်ဖိုင်ပုံကိုတွေဆယ်ဦးထက်မနည်းပါလာခဲ့တယ်။အာဒီဆေးရဒါကဓွားပလပဲဟုတ်တယ်သူတို့ကရှီဘာဖရာရဲ့ကျောင်းဆောင်စောင့်ကြနေတဲ့နတ်မင်းတွေအောင်မြတ်သားကမောင်ကောင်းတဲ့ကူမာရဲ့စကားတန်ကိုအာယုံမဆိုင်ပဲမျက်နာခတ်ထန်စွာရက်ကြည့်နေတဲ့ပုံကိုကသာစူးစိုက်ကြည့်ပြီးတော့မြစ်တာပို့တာနေတယ်အဲ့ဒီချိန်ဒွာပလနတ်မင်းကဘေးမှာရှိနေတဲ့ဝဝဖိုင်ဖိုင်ပုံကိုတွေကအောင်မြတ်တာတို့ကိုမောင်းထုတ်ဖို့အန်ကိုကြိတ်ကရှေ့တိုးလာခဲ့ကြတယ်ဒါပေမဲ့ဝါရပြန်စာကွာလေးရောက်ရောခြေလန်းတွေကရှေ့ကိုစက်မတိုးနိုင်တော့ပဲကြောက်ဆိုင်တွေလိုမြဲမြံလာတာမြင်တော့အချင်းချင်းလှဲ့ကြည့်ကမှင်သက်သွားခဲ့ကြတယ်အသင်ဒွာပလနတ်မင်းကျုပ်ဒီတင်ဆောင်ကြနေတဲ့ဖះเจ้าကိုဒုက္ခပေးဖို့လာတာမဟုတ်ပါတင်တို့ကြောင်းတော်ကိုပြန်လဲစီကားအသက်ဝင်အောင်ကူညီဖို့လာခြင်းဖြစ်ပါတယ်။ကျုံအနေနဲ့တင်တို့ရဲ့အဓိပတိဖြစ်တဲ့ရှီဘာကိုတိုင်တယ်ခွင်တောင်းထားတာမို့တင်းအနေနဲ့ခွင့်ပြုမိန်ရတဲ့အထိရံမပြုတ်ပဲစောင့်ဆိုင်ပေးပါ။လို့ပြောလိုက်တော့မှဒွာပလနတ်မင်းကသူ့လက်အောက်ခံပုဂ္ဂိုလ်တွေကိုအလွန်ရှေးကျတဲ့ဟိန္ဒူစကားနဲ့ပြန်လဲနောက်ဆုတ်ဖို့အမိန့်ပေးလိုက်တော့တယ်။ဒါပေမဲ့အခြားမမြင်အပ်တဲ့ပုဂ္ဂိုလ်တွေကတော့အောင်မြတ်တာတို့ကိုအချိန်မလတ်စောင့်ကြည့်နေတာကိုလည်းတတိထားမိခဲ့တယ်။အဲ့ဒီချိန်မှာကွင်းမြင်လေကနေမျက်လုံးကျိန်းလူမတက်အလင်းအောင်ထွက်ပေါ်လာပြီ။တာမန်လူတွေမမြင်ရအောင်ဖုံးကွယ်ထားတဲ့ဖျားကြောင်ပြတစ်ခုဖြုံငနယ်ပေါ်ပေါက်လာခဲ့တယ်။ကောင်ဝင်ကြောက်တွေကိုဟိန္ဒူဘာသာရေးဖျားတွေပုံစံထွင်းထုပူဇော်ထားတဲ့မဟုတ်ဦးအဝင်ဝကလည်းအယောင်မိန်ပြနေတဲ့ကြားထဲကခန်းနာစွာတည်ရှိနေခဲ့တယ်။အဲ့ဒီချိန်ဖျားကြောင်ပေါ်ဘက်ကိုရှီဗာ၊ဂနေ့ရှ်၊ပါဝတိမေရော၊ရှီဗာလင်ကန်၊နန္ဒီနွားမင်းကာဒီကေရတို့ကိုကိုစားပြုတဲ့စင်းတူတွေပြန်တက်လာပြီးကိုယောင်ကိုဝါတောက်ပါစွာဝေဝဲပြန်တန်းနေကြတယ်။ကူမာကဒါကိုမြင်တော့ဟန်မဆောင်နိုင်ပဲထိုင်ချကအချိန်ပေါင်းများစွာရှစ်ခိုးပါလျော်။အောင်မြတ်သားနဲ့မောင်ကောင်းကိုတော့ဒွာပလနတ်မင်းကိုတိုင်ခရီးဥကြိုပြုပြီးဖရာကြောင်တွင်းဘက်ကိုခေါ်ဆောင်သွားခဲ့တယ်။အတွင်းပိုင်းမှာတော့ဟိန္ဒူဘာသာရေးဆရာတွေရဲ့ပုံတူတွေကိုလက်ရမြောက်စွာထုလုပ်ထားကြပြီးမွေးကြိုင်လှစွာသောရဏံပေါင်းများစွာပါတဲ့အစင်တစားတွေနဲ့ပူဇော်ထားတာကိုမြင်လိုက်ကြတယ်။အဲ့ဒီချိန်ဒွာပလနတ်မင်းကလက်ထဲမှာကင်ထားတဲ့ဓမ္မရူဘုံကိုလှည့်လိုက်ရာရုပ်ထုတွေမှာကတ်ထားတဲ့အပေါ်ယံသားတွေကွာကြလာပြီးအထက်ကရွှေသားအတိပြီးတဲ့မူလပုံစံထွက်ပေါ်လာခဲ့တယ်။ဒင်တို့ထဲမှာကူးမာဆိုတဲ့လူပါလား။အဲ့ဒီပါပါလေကူးမာဆိုတဲ့ကျန်တော်ပါ။ရှီဘာအမိန်တော်ရတင်းနေသူပါလာတဲ့ပုံကိုယ်တွေကိုဒီเจ้าတော်တွေကိုဝင်ထွက်ခွင့်ပြုလိုက်တယ်။เจ้าတော်ပြုပြင်မိုးမှန်မဲ့သူလာရောက်ပါကတင်းကိုယ်တိုင်ဥဆောင်ပြီးခေါ်ဆောင်လာပါ။အောင်မြတ်သားတို့လည်းအခုမှစိတ်ထဲလေးနေတာတွေကိုဖြေလျှော့လိုက်ပြီးဒွာပလနတ်မင်းခေါ်တဲ့နောက်ကိုလိုက်ပါကြည့်ရှုခဲ့ကြတယ်။เจ้าအောက်ခြေမှာတော့ရန်တရားပေါင်းများစွာနဲ့စီမံထားတဲ့ဌာပနာတိုက်တွေပြင်လွန်စွာများပြားတဲ့အဆောင်ချက်တွေကိုလည်းမြင်တွေ့ခဲ့ရတယ်။ဒီလိုနဲ့နေရာနှက်လိုက်ပြပြီးချိန်မှာတော့ကျောင်းကိုတကိုးဆွမ်းနဲ့ပြန်လဲဖြောက်ဖြက်လိုက်ကြပြီးအပြန်လန်းအဆက်ထိလိုက်ပို့ပေးခဲ့ကြတယ်။အောင်မြတ်သားတို့လည်းကူမာကိုတေချာအနှံပြီးပြီမို့ကျောင်းပြုတ်ပြင်မဲ့ပထန်းဆက်မလာခင်ချိန်ထိဥပုပ်တရင်စောက်တီဖို့ရမှာချရင်ထွက်လာခဲ့တာစစ်ထွက်ဖျားနာရောက်တော့သူတို့ကိုရက်ကြည့်နေတဲ့စစ်တီဒူးကိုမြင်လိုက်ရတယ်။ပြလူပြခင်ဖြစ်နေတဲ့လက်တစ်ဖက်ကိုအဝိစနဲ့စီးနှောင်ပြီး
လက်တဖက်မှာဓားကိုကြစ်ကြစ်ပါအောင်ဆုပ်ကင်ထားတဲ့သူကအောင်မြတ်သားကိုမြင်တော့အယုသေးပေးလိုက်ပြီးဇေဟာတို့ကိုစောင့်နေတာကြားပြီးအခုမှပဲစုံရတော့တယ်ဗျာလို့ပြောတာကိုကြားလိုက်ရတယ်တင်းကဘာလုပ်လဲဘာကြောင့်ကျုပ်တို့စောင့်နေရလဲကျုပ်ကဒီမျိုးရဲ့မျိုးဆောင်တတ်မှုမင်းရဲ့ကြော်သူပါမျိုးကိုရန်သူတွေလာမသိမ့်ပိုက်ခင်ညမှာစစ်ထွက်ဖျားထဲမှာရှိတဲ့ဌာပနာတွေကိုစူးစီးပြီးနေရာပြောင်းရွှေ့ခဲ့ကြပါတယ်ဒီတိုက်ပွဲမှာမျိုးပါကျသွားတော့တိမ့်ထားတဲ့ဌာပနာတွေကိုပြန်မြူနိုင်ခဲ့ကြဘူးအခုဆိုဌာပနာတွေကိုမူလာစစ်ထွက်ဖျားမှာပူဇော်နိုင်မှကျုပ်တို့လွတ်မြောက်ကြမှာဒီအတွက်ကျုပ်တို့အဖွဲ့တစ်ခုလုံးစီအောင်မျှော်နေကြတာပါလို့ပြောပြီးအနောက်ကိုပြလိုက်ရာဒံယာဒံချက်တွေပရပွားနဲ့တီးဒီအိုင်ဖြစ်နေတဲ့စစ်တီဘိုးပါချို့ကိုမြင်လိုက်ရတယ်။တင်းတို့ဌာပနာပစ္စည်းတွေကိုအခုဘသူကတင်ပိုက်ထားလဲ။ပုဂ္ဂလိကတိုင်နှန်းရှင်ဖြစ်တဲ့ဥမျက်ကျော်ဆိုသူတင်ပိုက်ထားပါတယ်။သူကလူဘွားမှာမျိုးစားရဲ့ရောက်ဖဖြစ်ခဲ့တာကြောင့်ရဲနာတွေကိုသူ့စီယုံကြည်စွာအံ့နံထားခဲ့တာပါ။သူကမျိုးစားမင်းအာနာနဲ့စစ်ထွက်ကုန်းပေါ်မှာနေထိုင်ပါတယ်။သူ့စီမှာရှိတဲ့ဌာပနာပစ္စည်းတွေကိုပြန်ယူနိုင်ဖို့ဆရာကူညီပေးပါလို့တောင်းဆိုပါတယ်။အော်လုံးလုံးစေတော့ဒီဖျားเจ้าပြတ်ကိုမုံမှန်မှုရှိသေးတယ်ဗျဒီကိစ္စပြီးရင်တော့ကူညီပေးပါမယ်ကျေးဇူးတင်ပါတယ်ဆရာကျုပ်လည်းဖျားเจ้าပြုတ်ပြင်တဲ့အခါလောက်အကူတို့ပါဝင်ပြစီကောင်းပြီစွာကောင်းပြီစွာဒီလိုနဲ့အောင်မြတ်သားတို့လည်းဖျားเจ้าကိုမုံမှန်ပေးမဲ့ပဋ္ဌာန်းဆက်ပုံကိုစောင့်ဆိုင်နေခဲ့ရာ3လတိတိကြာချိန်မှာတော့မြန်မာပြည်ပွားအိန္ဒိယနိုင်ငံသားတထေးတူရောက်လာခဲ့တယ်သူရောက်လာတော့အောင်မြတ်သားကူမာတို့နဲ့ဆုံတွေ့ပြီးတိမ်မြုပ်ပြောက်ကွယ်နေတဲ့ဖျားเจ้าကိုစိတ်ရောကိုယ်ပါနှစ်ပြီးတော့ပြုတ်ပြင်ဆောင်ရွက်ခဲ့ကြတယ်။အဲ့ဒီပြုတ်ပြင်မှုမှာတော့စစ်ထွက်ဇေဒီမှာနေကြတဲ့ပုံကိုယ်တွေလည်းပါဝင်ခဲ့တယ်လို့အနေနဲ့ရရမှာရှိတဲ့ပဋ္ဌာန်းဆက်တွေလည်းပါဝင်ခဲ့ကြတယ်။နောက်ဆုံးကူမာကတော့ရှီပါဖျားเจ้าမှာပူဇော်ရီဖြစ်လာခဲ့ပြီးအောင်မြတ်သားတို့ကတော့စစ်ထွက်ဖျားဌာပနာအရှုပ်တော်ပုံထပ်မံဖြည့်ရှင်းခဲ့ကြတယ်။ဒီเจ้าရာကိုတော့အောင်မြတ်သားနဲ့စစ်ထွက်ဖျားဆိုတဲ့ဝတ္ထုမှာဆက်လက်ဖတ်ရှုနားဆင်အားပေးကြပါဦးခင်ဗျာ။ဟုတ်ကဲ့ပါဒီနေ့မြန်မာ Ghost Story Channel တင်ဆက်မှုကိုပရိသတ်များအားလုံးနဲ့ကျင်းနိုင်မယ်ထင်ပါတယ်ခင်ဗျနောက်နေ့မှလည်းခုလိုပဲဇာလန်းကောင်းလေးတွေကိုထပ်ပြီးတော့ယူလာပါအောင်မယ်ခင်ဗျအားလုံးပဲလာရောက်ပြီးတော့အားပေးကြဖို့လည်းဖိတ်ခေါ်ပါရစေဒီနေ့မှချိန်ပေးပြီးတော့နားဆင်ကြတဲ့အတွက်လည်းဂျေဇုထူးပဲတင်ရှိပါတယ်ခင်ဗျကျွန်တော်အန့်ခင်မှုပါ